Hi, alam baik mingla pak. Mian cina ibu boss relation channel ni cuci lagi pak. Mian, kau ni lekhi makan, no. Dari tu leh sihat cepai, no. Ada di sekolah siapa, no. Di ku lasu nanti di se ibu posan lara di online tak pergi ku jauh bilo, no. Pilih leh mian ku se ye ya cemil tak kelana ni mian suruh malu, no. Ibu tak malai dia suruh dari leh mian ngan mian malu, no. Kansan tak pergi pilih ni jauh suruh dari leh nasu malu, boleh ni mian suruh pelara ibu dari leh jauh cium cepai, no. Okay, cina ro izo di สกาวเซทุบยันหาดิจิตอลเรนเนติเชตตอจีลาวเนาะอะคูปรมาซงตินซะปีจินติงาโรอัจฉะพัดสกาวซีกาลาชูเนปิวเลเมียวโกซีเยอะอะฉิ่มยวยไตไคคันยะไนเนเยโบอะฉิ่มเนเพตัมมะไลเดอะเมนเบญญุนจัจจัตฤฉลาเปลี่ยนเดลุสิปัตตริยิมิกายังกงคิดติกะยอมาลาชูเนปิวเนเมียวโกโลนะซังงายะนีกะซาบีเมียวบายญีนอมหาเมตตงบวยเยเดียนันลีตัตฤเนอะตูปีดีเอปูปองตัตฤกะนองชูจองเมตีบอเนโมกงญุเนดรีมา စေကောင်းစီတက်စကန်တွေကိုတောက်လျှောက်ထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်လာတဲ့အချိန်မှာပဲစေကောင်းစီကပြူးလင်းနဲ့လာရှုမြို့တွေကိုစစ်ရေးရရေးပေါ်နေရာတွေအဖြစ်စစ်တပ်အတွင်းမှာတတ်မှတ်ကျင်ညာလိုက်တယ်ဆိုပါတယ်လက်ရှိမှာလာရှုနဲ့ပြူးလင်းကိုအရေးပေါ်နေရာတွေအဖြစ်အမြဲမပြတ်20လေးနာရီအသင့်စစ်ရေးသတိရှိဖို့လုံခြုံရေးကင်းတွေနဲ့အမြဲသတိပြုခိုင်းတဲ့တပ်တွင်းညွန်ကြားမှုတွေထွက်ရှိလာပ
တ်သတင်းရင်းမြစ်ကရန်ကုန်ခေတ်တိတ်ကိုပြောထားပါလေ။ကဲတဖက်မှာလည်းကြောင်နေရပြီသူတို့အကျင်းဖက်စစ်ကောင်စီကလာရှုနဲ့ပြူးလင်းမြို့နှစ်ခုစလုံးမှာနေညာမပြတ်လုံခြုံရေးကင်းတွေထပ်မံတိုးမြင့်လိုက်ပြီ။စစ်အင်အားတွေကိုနိုင်ငံတဝန်းတပ်တွေကထုတ်နှုတ်အင်အားတွေနဲ့ပါအလုံးအရင်အင်အားတိုးမြင့်ထားပြီးတော့အရင်ကတည်းကလာရှုနဲ့ပြူးလင်းမှာစစ်အင်အားကိုထောင်နဲ့ချီပို့ထားတာတွေနဲ့လက်နက်ခဲယံအမြောက်များဖြည့်တင်းထားတာတော့အခုတပီးစစ်အင်အားထပ်မံတိုးချဲ့ချထားပြန်တယ်လို့စစ်ဘက်သတင်းရင်းမြစ်ကပြောထားပါလေ။လက်ရှိမှာလည်းနိုင်ငံတော်ကစစ်တန်းနဲ့စစ်ပြည်သူစစ်တွေစစ်မှုထမ်းဥပဒေနဲ့ခေါ်ထားတဲ့စစ်သားအသစ်တွေနဲ့စစ်မှုထမ်းဟောင်းတွေကိုပါလာရှုနဲ့ပြူးလွင်ကိုပို့ထားပြီးနေမြေတွေထပ်မပါသွားဖို့နဲ့ဆုံရှုံထားတဲ့နေမြေတွေကိုပါမဟာဗျူဟာနဲ့ပြန်လည်တိုက်ခိုက်သိမ်းပိုက်ဖို့အကြံဖတ်မင်းအောင်လိုင်ကတက်အတွင်းမှာညွှန်ကြားထားပြီးမယ်အခု2029စစ်စင်ရေးအဆက်ဖြစ်ဇွန်လ25ရက်နေ့ကမှစတင်ခဲ့တဲ့စစ်စင်ရေးနှစ်ရက်အတွင်းမှာပဲစစ်ကောင်စီရဲ့တပ်စခန်း24ခုကိုဆုံးရှုံးလိုက်ရပြီ။နေ့ရက်တော့24ခုကြာနော်။စစ်ခံရတဲ့စစ်သားတွေနဲ့လက်နက်ခဲယံဆုံးရှုံးမှုတွေပါစစ်ကောင်စီကစတင်ကြုံတွေ့နေရပြီလည်းဖြစ်ပါလိမ့်မယ်။ဝင်းဝင်းနေမီတာယုံဆရာတော်ကိုအကြမ်းဖက်စစ်ကောင်စီကပြစ်ခတ်တပ်ဖြတ်လိုက်ပြီးတဲ့နောက်တန်ဃာတော်တွေဟာစစ်ကောင်စီကိုပတနီကုစနကန်ဆောင်တပိတ်မှောက်လာကြရမှာ။စကိုင်းမြို့နယ်မှာဆိုရင်စစ်ကောင်စီကိုတပိတ်မှောက်လာတဲ့တန်ဃာတော်တွေဟာမြို့နယ်၅ခုအထိရှိလာပြီလို့သိရပါတယ်။အဲ့ဒီလိုအကြံဖက်စစ်ကောင်စီကိုတပိတ်မှောက်လာတဲ့တန်ဃာတော်တွေဟာဇွန်လ23ရက်နေ့ကချောင်းမြို့နယ်ကတန်ဃာတော်တွေဇွန်လ24ရက်နေ့မှာတပယ်ရင်မြို့နယ်ဇွန်လ25ရက်နေ့မှာဒဇယ်မြို့နယ်နဲ့စလင်းကြီးမြို့နယ်ဖြစ်ပြီးဇွန်လ26ရက်နေ့ဖြစ်တဲ့မနေ့ကတော့စကိုင်းမြို့နယ်တန်ဃာတော်တွေပါပါဝင်လာပြီးလက်ရှိမှာစစ်ကောင်စီကိုအဆက်အဆက်မပြုတ်လုပ်တဲ့တန်ဃာတော်တွေရဲ့ကန်ဆောင်တပိတ်မှောက်လာကြတာဟာမြို့နယ်၅ခုအထိရှိလာပြီးဖြစ်တယ်လို့သိရပါတယ်ဒီကနေ့ဇွန်လ28ရက်နေ့မှာတော့အကြံဖက်စကောင်စီကတပ်ဖြတ်လိုက်တဲ့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဝင်ဝင်းနေမီတာယုံဆရာတော်ရဲ့ရုပ်ကလက်တော်ကိုမိသကြိုမှာဖြစ်ပြီးဇာပနနောက်ဆုံးနေ့ဖြစ်တယ်လို့လည်းသိရပါတယ်ခင်ဟုတ်ကဲ့ကဲဒီကန်ဆောင်တပိတ်ကိုပေါ့နော်ဒီသူတို့ဒီဘုံချောင်းနေမှာပဲသူတို့အဲ့လိုမျိုးတပိတ်မောက်ကြပါဘူးနော်ဒါပေမဲ့အခုအပြင်တိထွက်လာတဲ့သတင်းလေးလည်းတွေ့ရတာပေါ့နော်အဲ့တော့အပြင်မှာထွက်မှဘယ်လိုမျိုးတပိတ်မောက်ကြလဲဆက်လောက်ကြည့်လာနော်ဘက်စစ်တပ်ပြီးအမျိုးသားဗာပါရနာအားလုံးကြီးဘောရံသူဖြစ်ဖြစ်သစ္စတတိအမျိုးဘာသာပါဒနာအားလုံးဤဘောရံသူဖြစ်ကဲဘောရံသူဘယ်သူလဲသိပြီနော်တမန်တော်စစ်ကောင်စီတမန်တော်စစ်ကောင်စီတမန်တော်စတသတမန်တော်စက္ကစတမန်တော်စက္ကစတမန်တော်စက္ကစဖုန်ကြီးတဲ့စက္ကစဖုန်ကြီးတဲ့စက္ကစတမန်တော်စက္ကစတမန်တော်စက္ကစဘာသာဘာသာဟဟိပြဘာသာဘာသာဟဟိပြတန်ရာတွေလဲပေါ့နော်တော်တော်လေးကိုပါဝင်လာပြီဆိုရင်တော့သူတို့
သူတို့ဘက်ကကြာရှုံးမှုဆိုတာတေချာတလောက်ဖြစ်သွားပြီပေါ့နော်အခုဘာပြောဒီလိုမျိုးပေါ့နော်ရဲရဲဝင်းနဲ့ရှေ့ထွက်ပြီးတဲ့ဖုန်းဒီဖုန်းဖုန်းတွေကိုလည်းတကယ်လည်းလေးစားပါတယ်နော်ဟုတ်ပြီကျွန်တော်ဆုံးမှာတော့ဒီဘိုးကြီးညမျိုးစီပြောထားတဲ့သတင်းတူလေးကျွန်တော်သွားပြီးကြည့်လာနော်ပြည်တော်စုနိုင်ငံရဲ့နေရာနှက်ကနေပြီအင်းအခုဆိုရင်တပီလုံးခါကြွားကြွားပြောရရင်တော့တကဘာလုံးပေါ့စိတ်ဝင်တစားနဲ့စောင့်ကြည့်နေရတဲ့စီတော်လိုင်းရွေအောင်မြင်မှုအသီးပွင့်တွေကိုပြည်သူပြည်သားတွေဒီမင်းစင်းရဲ့ခက်ခဲကြမ်းတမ်းမှုစိတ်တော့ကဖြစ်စမှုများစွာဂျားကနေခွန်အားတွေတစ်စစ်ပြီးတစ်စင်တည်ပြီးတည်ရပြန်လဲတိုးမြင့်ရရှိလာတဲ့အောင်ပွဲသတင်းတွေနဲ့အတူကျွန်တော်တို့ပြုံလင်းတဲ့နာကဟာလမ်းမွေးတော့ဘူးစခန်းမွေးတော့ဘူးဘာလို့မနှက်ပြန်တော့ဖို့တပတ်ခါရက်အနေငယ်တော့တည်းမှာအောင်မြင်ရဖို့ရောက်တော့မယ်ဆိုရယုံကြည်ချက်တွေပုံမခိုင်မာလာပြီဖြစ်ပါတယ်အရှင်နောက်ဆုံးစီရေးအခြေအနေတွေကိုကျွန်တော်လက်လမ်းမိတလို့သုံးသပ်တင်ပြရရင်စီရေးလုံခြုံမှုထိခိုက်မှုမရှိစေတဲ့ချို့ချက်လက်တွေသတင်းမီဒီယာနဲ့ကျွန်တော်တို့ချင်းချင်းကြားကြားသိရတဲ့ချက်လက်တွေကသုံးသပ်ရမယ်ဆိုရင်ခုတော်လိုင်းတပ်ဖွဲ့တွေရဲ့ပြည်ဒေသကြီးလေးလျှို့ဝှက်တော့ကျူတင်ပြင်ဆင်ထားတဲ့ client တိုက်စစ်တွေဟာဒီပြည်တော်ကိုမန္တလေးကိုဥတီတဲ့ရှင်းတော်တောင်မြောက်ဘက်ပေါင်းစုံကနေဥတီတိုက်ခိုက်ချိတ်ကလာတာမျိုးရီပြူမိကြမယ်ဖြစ်ပါတယ်။ရေမီဒီယာတွေမှာပေါ်တဲ့ချို့ချက်လက်တွေဟာအမှန်ဖြစ်ပြီးချို့ချက်လက်တွေဟာတိကျမှုမရှိတဲ့အခြေအနေတွေဖြစ်ပါတယ်။ဆိုတော့ဖက်စစ်အကြမ်းဖက်တပ်ဖက်ကထုတ်ပြန်တဲ့မြည်သည့်သတင်းမဆိုသည့်ဤလူလူအနေနဲ့အချစ်ချအမှတ်ယူယုံကြည်ထားရမှာဟာဖက်စစ်တပ်ကထုတ်ပြန်သမျှအတင်းဒိုင်းပြီးလက်ရှိမဟာနာဆရာတော်ကြီးရက်ဆက်စွာတပ်ဖြတ်ခံရတဲ့အချိန်ချက်ချင်းချိန်သားကိုက်ထုတ်ပြန်တဲ့လိန်ညာကောက်ကျစ်သောအတင်းတွေသာဖြစ်တယ်ဆိုတာကိုပထမဆုံးသိမှတ်ပြရမှာဖြစ်တယ်။အမာတီဗီတို့မြောက်ဝတီတို့ဖက်စစ်အကြမ်းဖက်ဝါဒထောက်ခံတဲ့ Telegram Channel တို့မှာရေးသားသမျှတင်းတိုင်းရဲ့90ရာခိုင်နှုန်းပြီးမာယွင်းလိန်အညာကဲနော်90ရာခိုင်နှုန်းလောက်ပြီးပြောနော်အဲ့တော့မိမိတို့လည်းလမ်းမိသည်မအင်တာနက်တွေပိတ်ဆို့ထားပြီးပိတ်ဆို့ထားလို့ရသမျှသတင်းတွေဖတ်ပြီးစိတ်ဓာတ်ကျနေစရာမလိုဘူးဤတွင်ကဤကုမ္မန္တမတွေကိုကြောတာဖြစ်တယ်ဖက်စစ်ကြဖက်ကတော့သူ့ဝါရဖြန့်ရန်နေရလူရိုးလို့စင်တိုင်းလိန်ညာပလီလွဲဖြည်းဖြန်းနေမှာဖြစ်တယ်အဲ့တော့ဆက်ပြောရရင်အခုဆိုရင်မတရားလောင်ချိုးကြောင်မဲရက်ဆောက်ဖက်နဲ့လမ်းကြလောက်လျှောက်ဖြစ်ပေါ်နေတဲ့တိုက်ပွဲအသီးပွင့်တွေဒုံးတက်ရင်တွေအထီကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်နေတဲ့အခြေအနေတွေဘူတီယန်နယ်ကျွန်တော်တို့ရဲ့ညီနောင်တပ်ဖွဲ့တွေရှိကိုလက်နက်ချလာတဲ့ဂျမ်ဘက်ဖက်စစ်တပ်လက်ပါစီတွေကိုရင်ချင်းချင်းချူချူတတာနဲ့ဆက်ဆံချွေးတိတ်နေတဲ့လက်တလောဗီဒီယိုဖိုင်တွေပုံနာမှာ18ယောက်ညီနာမှာတရင်ညီနာမှာတပ်ဖွဲ့လိုက်လက်နက်ချလာဗဲပြောင်းကူးပြောင်းလာတာနည်းရောနော်ရှုံးပေးလာတာဒီစီစဉ်တွေတချို့ဆိုရင်ရဲတပ်ဖွဲ့တွေကိုယ်တိုင်ကချုပ်သားတွေဟိုသူတို့ကိုယ်တိုင်လွတ်ပြစ်ပြီးတော့သူတို့ကိုယ်တိုင်ဆက်သွယ်ပူးပေါင်းထပ်ပြေးလာတဲ့အခြေအနေတွေရခိုင်စစ်မျက်နှာကိုပဲကြည့်အဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ပြောရရင်နောက်ဆုံးဆိုတာလက်ရှိစည်ရေးသုံးသက်ချက်အနေနဲ့ဒီနေ့ပြောရရင်ဖက်စစ်ကြမ်းဖက်မင်းအောင်လှိုင်အုပ်စုဟာမင်းမျိုးကိုမကြဖို့အတွက်အသေးအတန်ခုခံကာကွယ်ဖို့ကြိုးစားနေပါတယ်ဒါပေမဲ့သူတပ်ဖွဲ့တွေဂျာတယ်ဖြစ်နေတဲ့လက်ရှိဒီမနေ့ကဒီဖြစ်စဉ်တွေအရကြည့်ရင်တိုင်းမှုအဆင့်တွေအထိပြန်လည်ဖမ်းဆီးနေရပါတယ်ဘူးဆိုရင်နောက်ပါခါတိုင်းမှုဖမ်းဆီးထားတယ်လေပိုင်းတိုင်းတိုင်းမှု37ကကြီးခိုင်ဘူကြီးခိုင်အဆီထားတယ်။အဲ့တော့သူ့တိုင်းမှုအဆင့်တွေကိုသူပြန်ဖမ်းရတယ်။နောက်တင်မဲ့လူလဲသူမယုံ။တိုင်းမှုအဆင့်ကိုတော့မှဖမ်းဆီးနေရပြီ။တရင်လိုက်တက်မလိုက်တည်းကလည်းလက်နှချဖို့အဆင့်တွေဖြစ်နေပြီ။ကျွန်တော်ပြောတယ်။မေမျိုးကြရင်ဖက်စစ်ကြမ်းဖက်တဒတ်လုံးလက်နှချလိုက်မယ်။ဒါဆိုမေမျိုးဆိုတာဖက်စစ်တက်ရဲ့အမြူတေဖက်စစ်တက်ရဲ့တရေအလုံးချုံဆုံးဖြစ်တယ်လို့သူတို့သတ်မှတ်ထားတဲ့အတွက်ကြောင့်တန်းရွှေမောင်အေးဒီနာနာဖာနိုင်ရကခေါင်းဆောင်ကြီးဆိုတဲ့စစ်ဘုတ်ချုပ်ဟောင်းကြီးတွေတခိုးကြီးတွေအမြကြီးတွေနော်လူလိန်ကြီးတွေလူနဲ့ချမ်းသာကြီးတွေအားလုံးဒီပါရဲ့မိသားစုပိုင်ဆိုင်မှုတွေနဲ့အေးအေးဆေးဆေးလုံလုံချုံချုံနေနိုင်မဲ့နန်းတော်ကြီးလိုအဆောက်အုံကြီးတွေဟာမင်းမျိုးပါရှိပါမင်းမျိုးရဲ့ coffee စိုက်ခင်းကြီးတွေရှိတဲ့အထဲမှာကျွန်တော်ကိုယ်တိုင်ရောက်ရှိခဲ့တာဖြစ်တယ်မင်းမျိုးဆိုတာသူတို့တက်ထားပြီးသားဘလုံးနီးနေမှာဘယ်သူတွေလာတိုက်တိုက်ဘယ်တော့မှမကြဘူးလို့ယုံကြည်ထားတဲ့လုံးချုံဆုံးဘေးကင်းဆုံးမျိုးအခုအပြင်းထန်ခံစစ်ဆင်လို့မနိုင်တော့ဘူးဆိုတာသိပြီးတဲ့နောက်စစ်တပ်ကတို့တော်မှရွှေ့ဖို့မိန့်ပေးထားပြီးဖြစ်တယ်အဲ့တော့မင်းမျိုးကြရင်ကျွန်တော်လုံးဝလက်နက်ချလိုက်မယ်
မေမျိုးကြရင်မေမျိုးမှာရှိတဲ့ပိုင်ဆိုင်မှုရောမျိုးများစွာချမ်းမြေပြောင်းမျိုးများစွာနဲ့စည်းစိမ်ခံနေတဲ့နေဝင်းနောက်အန်းရွှေမောင်အေးဆရာနာရှင်ဆက်ဆက်လူမလိုက်မျိုးဆက်တွေမျိုးဆက်ပြတ်မျိုးတုံးမယ်ပြီးတော့မေမျိုးကြရင်စစ်တပ်ကဖဆေဝါရထိုင်ငယ်မမအခြေတရားအရင်မြစ်ကြီးပြိုကျအဲ့တော့အခုလက်ရှိအခြေအနေကြားသိရတဲ့အရာမေမျိုးကိုဥတီပြီးတော်လိုင်းတက်ဖွဲ့တွေချိန်ဟုန်ပြင်းပြင်းနဲ့ချီတက်နေကြတာကိုတွေ့ရတယ်။မြို့ရွာလမ်းတစ်လျှောက်မှာလည်းဝင်ရောက်လာတဲ့တော်လိုင်းတက်ဖွဲ့တွေကိုတောင်းတောင်းဖြားဖြားပြည်သူတွေကြိုးဆုံနေကြတာကိုတွေ့ရတယ်။ဒီချိန်မှာဖက်စစ်ခွေးဘလူးလက်ပါစီတွေဟာဘယ်ပြေးလို့ပြေးရမှန်းမသိ။သူတို့တွေသူတို့ကသူတို့စစ်ပညာပြေဝတယ်190တိဆောက်ခဲ့တယ်လို့ဘလောက်ပဲကျွေးကြော်ကြေးကြော်၃နှစ်ကြော်ကာလတော်တဲ့မှာတိုးတက်လာတဲ့တော်လိုင်းတက်ဖွဲ့တွေနှစ်ပေါင်းများစွာစနစ်တကျပြင်ဆင်စုဖွဲ့လေ့ကျင့်လာခဲ့တဲ့ ERO အကြီးတွေနဲ့ညှို့တဲ့တိုင်းသားမဟာမိတ်ပေါင်းဆက်စစ်ဗျူဟာချမှတ်မှုတွေကြောင့်ဘယ်မျိုးဘယ်ရွာကိုပဲစတိုက်တည်ဖြစ်စေထွက်လန်းနေဖို့တော်လောက်စစ်ဗျူဟာမြောက်စစ်ကူပေးလာနိုင်တဲ့မြို့ရွာတပ်စခန်းကြီးတွေကိုတော်လောက်အလုံးစုံဝိုင်းပါပိတ်ဆို့ခရောက်ချပြီးမှတိုက်ခိုက်လာတာမို့လို့မဖြစ်မနေလက်နက်ချခြင်းချဒီမချရင်မရဏမင်းထံမှာကြွမြန်းရမှာဖြစ်တယ်။ဒါကြောင့်မလို့လက်ရှိမင်းမျိုးမှာခံစစ်ဆင်မယ်ဆိုတဲ့ပုံကိုယ်တွေပသိမ်မှာအပြင်းထန်ခံစစ်ဆင်မယ်ဆိုတဲ့တေမင်းနဲ့လက်တကန်းအရောက်နေတဲ့လက်ပါစီတွေမတရားမျိုးကိုအတင်းအကျပ်ပို့ခံရပြီးတော့လူသားလိုင်းနဲ့လူသားတိုင်းလုပ်ပြီးတော့ခံစစ်ဆင်ဖို့အမိန်ပေးခံရတဲ့ဤသူစစ်ခေါ်တဲ့ဘူးမတိဘာမတိနော်အမှန်နဲ့တရားကိုမသိတဲ့လူဘာလာတွေဒီလူတွေအတွက်စိတ်မကောင်းခြင်းများစွာနဲ့နှိုးဆော်လိုက်ခြင်းနဲ့အသက်ရှင်ခြင်းဤလူပဲပူပေါ်မှာကုပြောမှာလက်နဲ့ချပါဖက်စစ်အကြံဖက်ဝါဒရဲ့နောက်ဆုံးမိကုံအဆုံးသတ်ခြင်းဟာအခုလာပိုင်းတော်ထဲမှာကြီးနေရောက်ရှိလာပြီဆိုတော့ကဘာကဒီဥကပြောင်းလဲဆက်ဆံလာတဲ့အနေအထားတွေအိန္ဒိယဘက်ကပြောင်းလဲလာတဲ့နိုင်ငံရေးအနေအထားတွေလက်ရှိတော်လိုင်းဘက်ကတရက်ပဲရှိသေးတယ်မြို့ပေါင်းများစွာစခန်းပေါင်းများစွာတိမ့်ပိုက်လာနိုင်ပြီဆိုတဲ့အခြေအနေတွေဟာဖက်စစ်တပ်ကြီးရဲ့နောက်ဆုံးညီကုံဆုံးသက်ချင်းရောက်ပြီဆိုတော့ကိုပြသနေတဲ့တက်တွေတွေပဲဖြစ်ပါတယ်။ဟုတ်တယ်။ဒါကြောင့်အခုချိန်မှာနိုင်ငံနေရာနှံ့ကမြို့ကြီးများမှာအဖြစ်စလောက်နဲ့ခြေကုပ်ယူပြီးတော့ဖြားအပြင်းနဲ့လက်နက်တွေကိုပိုင်ဆိုင်ထားပြီးငါတို့ကိုလာတိုက်ရင်ညိုလုံးကျပြီးလောင်တိုက်သွင်းပြမယ်ငါတို့ကိုလာတိုက်ရင်ပြာပုံမဲ့ခြံမယ်ဆိုပြီးကျွေးကြော်နေတဲ့ဖက်စစ်အကြမ်းဖက်လက်ပါစီဖြစ်ခိုင်းခံနေရတဲ့စစ်တီရာရှိတွေကိုကျွန်တော်ပြောချင်တယ်ခင်ဗျားတို့လက်ရှိလုပ်ရက်တွေကိုပြန်စဉ်းစားပါခင်ဗျားတို့ညိုလုံးကျပြီးလောင်တိုက်သွင်းမယ်ဆိုတဲ့ညီမချက်ဟာခင်ဗျားတို့ဘဝတမိုင်းအတွက်ကောင်းတဲ့မှတ်တိုင်တွေဖြစ်နိုင်ခြင်းရှိရလားခင်ဗျားတို့စဉ်းစားပါအခုဆိုရင်ကျွန်တော်ရောက်ရှိနေတဲ့ဒိုင်းနီပြည်မှာဆိုရင်တချို့တချို့သောတပ်တွေခုခံစစ်အတွက်ပြင်းထန်ပြင်းနေတယ်အတင်းတမပို့ဆောင်ခံထားရလို့စိတ်မပါလက်မပါနဲ့ရောက်လာတဲ့တတလောစစ်တပ်ဆင်းလာရသူအတင်းတမစစ်မှုထမ်းနဲ့ဥပဒေနဲ့ဆွတ်ကော်ခံသူစစ်တီတွေလူတွေများကြီးရောက်လာတာရှိတယ်အဲ့တော့ကျွန်တော်တို့ကတော့ကျွန်တော်နိုင်ငံသားတွေကိုမသေးစေခြင်းဘူးငငယ်ရွယ်နဲ့မကြွေလိစေခြင်းဘူးအဲ့တော့ဖက်စစ်အကြမ်းဖက်မင်းအွန်လိုင်းရဲ့နောက်ဆုံးညီကုံအဆုံးသတ်တွေကိုတတိချို့နဲ့ခင်ဗျားတို့တိအောင်ပြောရရင်စစ်တပ်ရင်တနက်ခဲရန်ထောက်ပံ့မှုလိုတယ်ဖက်စစ်အကြမ်းဖက်တပ်လို့ကြီးရလေတပ်ကြီးအတွက်ကပိုတောင်းလိုသေးတယ်အခုဆိုရင်တို့လေရင်တွေတိုက်လေရင်တွေဘုံကျတဲ့လေရင်တွေပြန်ကျင်တိုင်းမပြန်နိုင်တော့ကျဲကျင်တိုင်းမကျဲနိုင်တော့ဘာဖြစ်လို့ဆိုတော့တို့ဟာနေမင်းကြီးလို့စွန့်ရင်ထောက်ဝင်ရှိနေတာမဟုတ်ဘူးလေဘုံတလုံးချင်းရင်ကြက်သိန်းရာကနန်းမှထောင်ကနန်းလေရင်တစ်ခါပြန်တက်ရင်ကြက်သိန်းထောင်ကနန်းမှတောင်းကနန်းအမြောက်တစ်ဆန်တစ်ခါပြင်းရင်အမြောက်တပ်ဖွဲ့တစ်ဖွဲ့တစ်ခါဆစ်စင်ရင်လို့ရင်ကြသိမ်းပေါင်းထောင်ကရက်တချီတချီတပွဲတပွဲတနိုင်ငံလုံးနေရာနှံ့မှာနှဲ့တနိုင်ငံလုံးနေရာနှံ့ကိုပြန်တဲ့အခါမှာလေရင်တွေတစည်းပြီးတစည်းပြက်ကြစပယ်ဘတ်တွေလည်းမလားအခုဆိုရင်ညမစီးပွားရေးဘန်ဒီနောက်ဆုံးတာဂက်ဆန်ရှင်ဖြစ်တယ်ဆိုတော့ကိုဒါစတန်ပေးပြီးဖြစ်တယ်ညမစီးပွားရေးဘန်ကိုပိတ်ဆို့လိုက်ပြီးဆိုတော့လည်းမြေလိုင်းပိတ်တော့အသက်ဆက်ရှင်မဲ့လယ်မျိုးနင်းခံရတာဖြစ်တယ်ဒီဘလောက်ပဲခိုးတော့ဝတ်ထားကြောက်တာများများတွေရှိနေရှိနေသူရှိရသဟိုးစေးနဲ့မြစ်ဆုံကြီးကိုပဲဝယ်မယ်တဝယ်ရင်းနဲ့စိတ်ကန်းကြီးကိုပဲဝယ်မယ်ဆိုပြီးတခိုးစင်းနဲ့ဝယ်ပြီးစီးထောက်ပတ်ပေးမယ်လို့ဘယ်ကောင်မဲကျွေးကြော်နေသည်ဖြစ်စေဒီတူတရားလုံးရဲ့ပေါင်းစုတဲ့စိတ်ခွန်အားစီးရဲခွန်အားညှို့ညွတ်တဲ့ခွန်အားတွေကိုဘယ်မိစ္ဆာကမှကြော်လွားဖြစ်တတ်နိုင်မှာမဟုတ်ဘူးမုတ်ချမသွေးကြာဆုံးမှာဖြစ်တယ်အဲ့တော့မင်းအောင်လိုင်းရဲ့အစ်စ်ညီကုန်းဒီမင်းမျိုးနဲ့ပသိန်ခန်းစစ်ဘလောက်ပြင်နိုင်တယ်လဲမင်းမျိုးနဲ့ပသိန်ကခန်းစစ်တွေဘလောက်ပြိုကွဲပြီးခုရပိုင်းတော်တွင်ဖျော်ဖျက်ထွက်ပြေးမလဲဆိုတာကြည့်ပြီးမင်းအွန်လိုင်းမင်းဘယ်ကိုထွက်ပြေးမလဲမင်းအွန်လိုင်းမင်း
မူဆိုလီနီလိုဖြစ်ခံမလားမာကိုစ်လိုဖြစ်ခံမလားမင်းဟစ်တလာလိုကိုကူကိုတတ်တည်မလားမင်းအွန်လိုက်စစ်တပ်ကတော့အပတ်စဉ်19ကစင်းပြီးတိုင်းပြည်ကိုဖျက်နေတဲ့ဖက်စစ်မင်းအွန်လိုက်ဓမြမင်းအွန်လိုက်နဲ့ဓမြမင်းအွန်လိုက်ကိုထောက်ခံပေးနေတဲ့လူတပ်သမားကိုဂျိုးရှာသမားစစ်ဘိုလ်လိုခေါ်ပြီးတိုင်းပြည်ကိုဖျက်နေတဲ့အဖြစ်သမားတစ္ဆာပေါက်တွေကိုစစ်တပ်ကတော့39ကနေပဲဆင်းလာတဲ့ခမရိုးရဲ့ကြောင်းနေဆင်းကရာဇဝံခပြင်းပြင်းပေးမယ်အများတို့ဆိုကြတဲ့တစ္ဆာမှန်သလားတည်သလားအများတို့ပြန်စဉ်းစားပါအများတို့တစ္ဆာဖောက်နေတစ္ဆာပေါ်တို့သွားလမ်းဒီပါလေအများတို့တည်ဆုံးဖြစ်တယ်တော့ပြည်သူတရားလုံးဒီပြည်သူကိုတစ္ဆာဆောင်တည်တဲ့ကာကွယ်ရေးဝန်တန်းကာကွယ်ရေးရန်တရားကိုပဲလိုအပ်တာထောက်ခံမှာဖြစ်တယ်လူတစုကောင်းဖို့အတွက်ကျက်ဆက်ကြမ်းကြုတ်တဲ့လုပ်ရည်တွေကိုလုပ်နေတဲ့ဖက်စစ်ဝါဒကျင့်သုံးသူလက်နက်လက်ပါစီတွေကိုမလိုချင်တော့လို့တွန်းလှန်နေကြတာဖြစ်တယ်အဲ့တော့ခင်ဗျားတို့ကင်ထားတဲ့လက်နက်ဒီဒီသူကိုကာကွယ်ဖို့လားဖက်စစ်ဝါဒတည်ဆောက်နေတဲ့မင်းအွန်လိုင်းရဲ့ကိုကျိုးစည်းပွားကိုကာကွယ်နေတာလားပြန်စင်းစားပြီးရဲရင်နဲ့ဆုံးဖြတ်ချက်ကိုထားမှတ်ပါယောက်ျားတယောက်လူနိုင်ငံသားပေါင်းတယောက်ကိုကိုကိုဖြစ်နိုင်တယ်လို့ခံယူရင်ချိန်မနှောင်းသေးပါဘူးအခိုင်အငယ်လက်ပါစီဘုံကနေရုံထွက်ပြီးတော့အမှန်နဲ့တရားဖက်ကိုကူပြောမှာအဲ့တော့နောက်ဆုံးပြောရရင်အခုတိုင်းမှုအဆင့်နဲ့ဖန်ခံရပြီနောက်ဆိုရင်ဘိုးချုပ်ကြီးအဆင့်ထိအကြာကြီးရပိုင်းဖန်ခံရပါတယ်ဘာတော့လဲကြည်ခိုင်ကိုဖန်စီစကြောပြီးတဲ့နောက်ဘူကြည်ခိုင်နဲ့ဆက်သွယ်မှုရှိခဲ့တဲ့သူအားလုံးမကြခင်ဖန်ခံရပါလိမ့်အဲ့တော့အပြိုင်ဆိုင်လူရဲ့လက်ဝတ်သူဖန်ပြီးပြိုကြဲပြိုကွဲအချင်းချင်းတက်ဖြတ်သွေးကြောင်စီမြို့ကြီးတွေမီးလောင်စစ်စခန်းတွေအကုန်ပျက်စီးတိုင်းပြည်လည်းပျက်စီးတကယ်ခေါ့ first day ဖြစ်သွားတဲ့အချိန်ကိုခင်ဗျားတို့ခွင့်ပြုမှာလားအဲတော့မဟုတ်အခုအချိန်ဒီမှာပဲအကောင်းဆုံးအသွင်ပြောင်းမှုဖြစ်အောင်ခင်ဗျားတို့ပေါင်းစပ်ချိတ်ဆက်ဆောင်ရွက်မလားကျွန်တော်ရှိပါတယ် 37, 36, 38, 39ခင်ဗျားတို့ခုထွက်ပေါက်တစ်ခုခုလိုချင်သလားကျွန်တော်ရှိကိုရတဲ့နည်းနဲ့ချိတ်ဆက်ပါကျွန်တော်တိုင်းသားခေါင်းဆောင်ကြီးတွေနဲ့နွေထွေထွေတိုင်ပင်ပြီးအကောင်းဆုံးထွက်ပေါက်တစ်ခုဖြစ်အောင်ကျွန်တော်တို့ဝိုင်းကြိုးစားပေးပါမယ်ဒါနောက်ဆုံးမြစ်တာရက်ခံချက်လည်းဖြစ်သလိုပြည်သူကိုစားရာဇတန်လည်းဖြစ်တယ်ဟောခင်ဗျားတို့မိသားစုမျိုးရိုးဆင်ဆက်ဘဝပြတ်အောင်တစ်ဖက်ကလည်းလုံရင်တိုင်းပြည်ပြတ်အောင်ထိကြောက်ထဲဆက်ဆွဲချသွားမလားတော်မူဒီအစိုးဆုံးအချိန်တွေရောက်မယ်ဆိုတာကျင်းတွေတွက်ချက်လာနိုင်တဲ့တပ်တွေတွေကိုထောက်ရှုစီရင်သုံးသပ်ပြီးတော့ခင်ဗျားတို့သုံးသပ်ချက်တစ်ခုနဲ့ပြင်ဆင်မှုတစ်ခုကိုအရွေးဥတီမလားနောက်ဆုံးအချိန်ရောက်ပြီလို့သတိပေးစကားပြောပြရစီဖက်စစ်နီဂိုရောက်နေပါကျွန်တော်တို့ရဲ့ပြည်သူတိုင်းသားပြည်အလုံးပါဝင်တိုက်ခိုက်ခဲ့တဲ့လူဦးတော်လိုင်းရေးအောင်ပွဲအချိန်ကိုစတင်ရောက်ရှိလာပြီဖြစ်ကြောင်းကြေညာပါတယ်ကဲဒါတော့ဘုန်းကြီးမျိုးစင်ရဲ့ဗီဒီယိုဖြစ်ပါနော်အောင်ပွဲအခြေအနေတွေရောက်ရှိလာပြီဖြစ်ကြောင်းကြေညာပါတယ်ဆိုတော့အောင်ပွဲတွေကတေချာပေါက်ရောက်နေပါတော့အဲ့တော့မကြခင်ဒီလာရှုနဲ့ပြင်းဦးလင်းကမျက်ခုံးလုံးနေကြရပါတော့သူတို့တော့မချင်းချင်းချက်တွေထုတ်ပြီဆိုတော့အဲ့တော့ပြင်းဦးလင်းတွေသွားပြင်းဦးလင်းတော့မကပဲနေပါတော့ဒီမန်လေးထိသွားမဲ့အခြေအနေတွေရှိတယ်ပေါ့နော်အဲ့တော့ဒီအခုရှမ်းရောက်တိုက်ပွဲတွေကလည်းတော်တော်ကြီးကိုကျွန်တော်စောင့်ကြည့်နေရတဲ့အနေအထားဖြစ်ပါတယ်နော်ဒါပြီးရခိုင်ကလည်းတော်တော်လေးကိုသူ့ရဲ့ရခိုင်ပြည်နယ်မြို့တွေအားလုံးဒီဘက်ကိုသူတို့တင်ထားရပေါ့နော်အဲ့တော့ဒီစစ်ကောင်စီနေတော့တော်တော်လေးကိုအသက်ရှူမောရတဲ့အခြေအနေပေါ့နော်အခုပြင်ခုနကကျွန်တော်ဖော်ပြခဲ့တဲ့ဒီကန်ဆောင်တပိတ်တွေကလည်းမြို့ငါးမြို့ထိစလာပြီဆိုတော့တို့မှာတော့အသက်ရှူဖို့အချိန်မရှိတော့ပါဘူးနော်အဲ့တော့ကျွန်တော်တို့ဘာတွေဆက်ဖြစ်မလဲဆိုတော့ကြည့်နေတယ်ပေါ့နော်ဗီဒီယိုလည်းဒီလောက်ပါပဲစောင့်ကြည့်ပြီးတော့2ပဲကျေးဇူးတင်ပါတယ်ခင်ဗျာ